Grade 10, 11, 12 ထိရောက်မယ်အခြေခံမပိုင်နိုင်တဲ့အကြောင်းကိုကျောင်းသားတွေအတွက်လည်းဘာတွေကိုပြင်ဆင်သင့်လဲ။ပြင်ဆင်သင့်တဲ့အကြောင်းတွေမပြောခင် Grade 10, 11, 12 သင်ယူသစ်တွေကကျောင်းသူကျောင်းသားတွေအတွက်တကယ်ကိုကောင်းမွန်ပြီးတော့4th grade ပါခရီးရရှိအောင်ရေးဆွဲထားတဲ့တူတူကတွေ့ရတယ်လို့အရင်ဆုံးပြောချင်ပါတယ်။ ဒါပေမဲ့တွေ့ကြုံနေရတာကတချို့သောကျောင်းသားကျောင်းသူတွေမှာအခြေခံမပိုင်နိုင်တာကဲတာပဲဖြစ်ပါတယ်။အဲ့ဒီခါသင်ရတဲ့စာကိုခက်တယ်ဆိုပြီးကြုံလာရပါတယ်။ဒီခက်ခဲတွေမရှိအောင်ကျမတို့သင်တန်းကျောင်းမှာ foundation course လို့မျိုးအောက်ပေါ်ပြမှာထောက်ကူပြုသင်တန်းတွေကိုနေရာဒီမှာဖွင့်လှစ်ထားပါတယ်။ဒါကြောင့်ကျောင်းသူကျောင်းသားတွေအနေနဲ့မိမိခက်ခဲတဲ့ပတ်သက်ပြီးတော့တက်ရောက်တဲ့သင်တန်းကိုလူကိုယ်တို